ဒီကျမတို့ကိုယ်ခိုင်မှာဆိုလို့ရှိရင်ဒီမြင့်မှုရဲ့အလောင်းစားယုံနဲ့အလောင်းစားယုံတွေကလက်ညှိုးထိုးမလွဲလက်ညှိုးထိုးမလဲဆိုရက်ကွက်တိုင်းမှာကိုရှိနေတယ်ဂိမ်းဆိုင်ရှိမယ်အလောင်းစားပိုင်းတွေရှိမယ်အဲ့ဒီအတွေ့အကြုံတို့ကလေးတွေကြတော့စိတ်တွေလွတ်တယ်ဘယ်သွားလို့ဘယ်ကြရမှမတိတဲ့အချိန်ကြတော့အလောင်းစားပိုင်းယုံကိုသွားတယ်ဂိမ်းစားတယ်အဲ့ဂိမ်းကနေကြမှသူတို့ကဝင်ဝင်တွေမရှိတဲ့အချိန်တော့ဒီခူးဆူလူရမှုကပူပူပြီးမှကျွေလာတယ်ပူပူပြီးမှညားပြားလာတာပေါ့နော်အဲ့ဒီခူးဆူလူရမှုတွေပြန်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီဘူးရေးဆေးဝါးတုံးဆွေးနေတဲ့သူတွေမဟုတ်ပဲနဲ့ပညာရေးမတင်ကြပဲနဲ့လေလူနေတဲ့ဒီကျွန်တော်တို့အမှုငယ်တွေပူပြီးမှညားနေတာကိုကျွန်တော်တို့တွေ့ရတာပေါ့စစ်ကောင်စီအာဏာသိမ်းပြီးတဲ့2021ခုနှစ်နောက်ပိုင်းနိုင်ငံတော်ကမြို့ကြီးတွေပေါ်မှာဒုစရိုက်မှုတွေဟာနေ့စဉ်နဲ့အမျှဖြစ်ပွားနေပြီးအဲ့ဒီဒုစရိုက်မှုတွေထဲမှာခိုးဆိုးလူရဲမှုတွေပြင်လူကိုဖမ်းဆီးပြီးပြန်ပေးဆွဲချိန်ချောက်ငွေတောင်းတာတွေပါဖြစ်လာနေပါတယ်ဒုစရိုက်မှုတွေမြင့်တက်တဲ့မြို့တွေထဲမှာတအားဒေတာဖြစ်တဲ့ကုခမြို့နဲ့အပါဝင်ဖြစ်ပြီးတော့ကုခမြို့ရဲ့လက်ရှိအခြေအနေဟာအကြမ်းလိုက်စားမှုနဲ့အတူဒုစရိုက်မှုတွေဟာလည်းပေါများနေတာဖြစ်တဲ့အတွက်တရားဥပဒေစိုးမှုကယိုယိုပျက်စီးနေပြီးတော့မြို့ခံလူထုတွေရဲ့ဘဝလုံခြုံရေးအခြေအနေဟာအင်မတန်ကိုစိုးရိမ်နေရတဲ့အခြေအနေဖြစ်ပေါ်နေတယ်ဆိုတာဒေသတွင်းခိုးဆိုးလူရဲမှုဖြစ်ပွားတဲ့ဖြစ်စဉ်တွေအတိမြင်နေပါတယ်တရားဥပဒေစိုးမှုရေးနဲ့ရက်ရွာတည်ငြိမ်အခြေအနေကိုအဓိကထားတောင်းယူရတဲ့စစ်ကောင်စီတပ်လက်အောက်ခံရဲတပ်ဖွဲ့တွေအနေနဲ့မကောင်းတို့ရဲ့ပြမလုပ်ငန်းဖြစ်တဲ့ယာစုမှုထိန်းသိမ်းရေးလုပ်ငန်းတွေနဲ့ပြည်သူလူထုကိုကာကွယ်ရမယ့်လုပ်ငန်းတွေလုပ်ဆောင်တဲ့ပိုင်းမှာအားနည်းနေတာကြောင့်ဒုစရိုက်လုပ်ငန်းတွေဟာပိုပြီးများပြားလာတာဖြစ်တယ်လို့ခုခံမြို့ခံတွေကပြောပါတယ်အင်းနေရနေ့လဲတနိုင်ခွဲလောက်ပေါ့အဲ့ဝင်ကျင်တော့ပဲရှိဆိုင်မှာအနေ့လဲဆိုလူရှင်းတတ်တယ်ပေါ့လူရှင်းတယ်နေ့လဲပိုင်းဆိုအဲ့ဆိုလူရှင်းတဲ့အချိန်မှာရှေ့မှာကားနဲ့ထိုးရက်ပြီးတော့မှ၃ယောက်ကဆင်းလာတယ်တယောက်ကတော့မောင်းနေတူပေါ့ကားပေါ်မှာနေတယ်ပုံမှန်ပဲဈေးဝယ်နေကြလို့ပဲထင်တာပေါ့ကိုလည်းဝင်လာပြီးတော့မှသူကမေးတယ်ကေပေးလို့ချင်တဲ့ရှိလားဆိုတော့ကိုယ်လည်းဒီမှာကေပေးရမရှိတော့မရှိဘူးပေါ့နည်းနည်းပပပဲရှိတယ်အများကြီးလို့ချင်တော့မရှိဘူးဆိုစစ်လိယူမယ်တဲ့စစ်လိကြည့်မယ်ဆိုတော့ကြည့်ပါလို့ကျွန်တော်နောက်ဆုတ်ပေးတယ်ဆိုင်ထန်းကလည်းပြည့်တယ်ကျင်းတယ်လမ်းကလည်းတယောက်ပဲသွားလို့ရတယ်တော့စစ်လိထားနေတယ်ဒီဘက်တချောင်ကြတယ်ပဲဆိုတော့စစ်လိမကြည့်ပဲနဲ့သူကစစ်လိဖက်ကျွန်မနောက်ကိုကတ်တက်လာပြီးတော့မှဘယ်ဟုတ်မလဲသူကမအော်နဲ့တဲ့တနက်ထုတ်လာပြီတနက်ထုတ်လာမှလည်းပိုက်လာမှာကတ်ထားပြီးတော့မှအော်ရင်ပြစ်ပလိုက်မယ်ပေါ့ကွာကိုလုံးပါလူအိတ်ကိုလည်းချွတ်ခိုင်းတယ်လက်စွပ်လည်းဆွဲချွတ်သွားတယ်အဲ့ဒါဆွဲချွတ်မှပြန်သွားတယ်ကျမလည်းကြောက်တာပေါ့ပြန်တနက်ကစစ်လာတူလာတယ်ကြည့်တော့အဲ့ဒါပြန်ပြစ်လာမှလည်းကြောက်လို့သူတို့ကားပေါ်တက်ခံနေတယ်မှာអော်လိုက်တယ်អော်လိုက်တော့ကားပေါ်မြန်မြန်တက်ပြီးတော့မောင်းပြေးတော့ပေါ့ပေါ့ကြည့်ကားနံပါတ်တော့မှတ်တော့မှတ်လိုက်တာပဲဒီဘက်မှာကြောက်ဘူးတော့ပေါ့တော့မိမှလည်းမဟုတ်ပါဘူးတော့ကားနံပါတ်ကတော့လဲလို့လွယ်တယ်ရင်ကတော့အဲ့နေရာလေးတည်းကိုညှာထီတော့တုံနေတယ်ဤကရဲမတ်လာမှာကုခမျိုးရဲ့လူနေထူထပ်တဲ့ရက်ွက်တစ်ခုတည်းအများတတ်မှုတစ်ခုပြုလုပ်တော့ခဲ့တဲ့ဖြစ်စဉ်ကိုပြန်ပြောပြနေတာပါအဲ့ဒီဖြစ်စဉ်မှာဆိုင်ရှင်မျိုးသမီးငယ်ရဲ့တံပိုးရှိတဲ့လက်ဝလက်စာရွှေထည်တဲ့ငွေသားတွေပြင်လက်ကင်ဖုန်းတွေကိုပါလူငယ်လေးယောက်ကတများတိုက်ယူဆောင်တော့ခဲ့တယ်လို့ဆိုပါတယ်ကုခဒေတာခံတွေအနေနဲ့လက်ရှိမှာမိမိတို့ရဲ့လုံခြုံရေးကိုမိမိတို့ကသာကာကွယ်နေရတဲ့အနေအထားဖြစ်နေပြီးတစ်နှစ်ထက်တစ်နှစ်ပိုပြီးစိုးဝလာတဲ့ဒုစရိုက်မှုတွေကိုရှောင်ရှားနိုင်ဖို့အန်ဒီရဲ့ဖြစ်စဉ်မဲ့နေရာတွေကိုဦးတည်းသွားလာရမယ်တတိထားတင်တယ်လို့ဒီမှာကတက်တူပြောဆိုပါတယ်ပြီးခဲ့တဲ့2022နှစ်ကုန်ပိုင်းဒီဇင်ဘာလမှာလဲ6ရက်ကွယ်မှာနေထိုင်တဲ့လူငယ်တို့ဟာကုခတ်တမုန်ကြီးသွားတဲ့လမ်းမကြီးဘေးမှာလူတချို့ရဲ့ဖန်ဆီတက်ဖြတ်ခြင်းကိုခံရပြီးသူတို့စီးနင်းလာတဲ့ကားကိုပါဖန်ဆီတက်ဖြတ်တဲ့သူတွေကယူဆောင်သွားတဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့ပါတယ်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာတော့ကုခတ်မျိုးသေးမှာနေလေခင်းလို့ချိန်မှာတော့ဈေးဆိုင်တွေတွင်ဝင်ရောက်လူကြံစည်လူရတာရက်ွက်တွေထက်ကနေအိမ်တိုက်ခန်းတွေထိပါဓမြတိုက်လူရက်မှုတွေဟာခက်ဆစ်ဆစ်ဖြစ်လာနေပါတယ် CCTV မှတ်တမ်းတွေရကုတ်ခတ်မြို့တွေအုပ်စုဖွဲ့ဆိုင်ငယ်ခိုးယူလူရတာတွေပြင်ရွှေဆိုင်ကတံပိုးကြီးချွေတဲ့ပစ္စည်းတွေကိုပါလစ်တုပ်ခိုးယူတာတွေရှိတယ်လို့ကိုယ်တိုင်ကြုံတွေ့သူတွေကပြောတယ်စစ်ကောင်စီတပ်နဲ့ရက်တဖွဲ့တွေဟာကုတ်ခတ်မြို့တွေနေစဉ်ဖြစ်ပေါ်နေတဲ့အုပ်စုဖွဲ့လူရက်မှုသမ ्या တိုက်မှုတွေကိုထိထိရောက်ရောက်အရေးတူလှုပ်ဆောင်ဖြစ်ရှင်းပေးတာမရှိတာကြောင့်မြို့နေလူထုတို့ရဲ့ဘေးကင်းလုံခြုံမှုဟာစိုးရိမ်စရာအခြေအနေကိုရောက်ရှိနေပါတယ်
လက်ရှိမှာခုကိုရမဲ့ပြီးစိုးရင်ကြောက်လန့်စိတ်တွေနဲ့တာနေထိုင်နေကြရတဲ့ကုခိုင်မြို့ဒေသခံပြည်သူလူထုတွေဟာကိုယ်တိုင်ပြစ်မှုကျူးလွန်ခံရပြီးတဲ့နောက်ပိုင်းမှာပြန်ပြီးချင်းချောက်ခံထားရတာဖြစ်တဲ့အတွက်သတင်းမီဒီယာတွေပေါ်မှာထုတ်ဖော်ပြောဆိုဖို့အတွက်အင်မတန်ကိုစိုးရင်ကြောက်ရွံ့နေကြရတယ်လို့ကုခိုင်မြို့ခံတူကဟောတပ်ပြောဆိုပါတယ်ကောင်းစီအနာဘေးပြည်နောက်ပိုင်းပေါ်တော့အင်ဒီဘာဝင်ပြမှာဓမ္မတက်ခံကမင်းဆိုရင်ဒီတက်ခံရဲ့ကာကန်ရှင်တွေအနေနဲ့ဒီမီဒီယာဘက်ကမပြောရရည်ရှိတယ်ဘူးသူတို့ရဲ့အတွက်လုံထုံရေးရကြအမကမှုမရှိတဲ့အခြေအနေကြောင့်သူတို့တွေတစ်ခါနဲ့တစ်ခါနာမဆိုးလို့ပေါ့နော်အဲ့လိုမျိုးမပြောရကြတာများတာပေါ့နော်ချေချောက်ခံတာမျိုးတွေရှိတယ်အဲဆိုတော့သူတို့ကမပြောရတဲ့အနေအထားမျိုးရှိတယ်သူတို့ဖြစ်ပြတဲ့အဖြစ်ပြကိုအလုံးပြန်ပြောပြရဲဆိုရင်နောက်တစ်ခါတစ်ခါဒီဓမ္မရဲကျူးလွန်နေတာပြန်လာပြီးတော့တဲ့အနေရရှာမှာဆိုတဲ့အတွက်မပြောရမနဲ့ဒီနှုတ်ဆက်နေရတာမျိုးတွေရှိတာပေါ့နော်ဒါမျိုးအတွက်မကောင်းဘူးနောက်တဲ့ကျူးလွန်မှုအတွက်အလားအလာတွေအများကြီးပုံပြမှာဖြစ်သွားစေရပေါ့နော်ရာဇဝမှုတွေဖြစ်လာပြီဆိုရင်ကင်းလက်တာတို့စောင့်ကြည့်တာတို့ရက်ွက်တယ်မှာအဲ့လိုမျိုးတွားလာတာမျိုးနည်းနည်းအားနည်းတဲ့အပိုင်းရှိတယ်ပေါ့သူတို့ကပြောလာမှာပေါ့လူရမလူနောက်လို့အရမ်းလိုတိုင်းတာကိုပြောလာမယ်ဟာမျိုးရှိတယ်ရှိမလို့ဒီလိုရှိရကုန်တော့သူတို့နေပတ်တရားလဲတာမျိုးပြင်းဝတ်တာဒါမျိုးတော့အားနည်းတယ်ပေါ့နော်ဖြစ်တော်ပြီဆိုတော့ဖြစ်တဲ့နေရာကိုသူတို့ရောက်တယ်ရောက်တယ်ဆိုတော့သူတို့များမှုတွေဒီခိုးမှုတွေကျူးလွန်ခံရတယ်တကယ်ကြီးကတိုင်ကြားမှာသူတို့ရောက်တဲ့အနေဆောင်နောက်ကျမှရောက်တဲ့အနေဆောင်မျိုးပေါ့ဒါလည်းဒီတရားကံကိုပြန်လိုက်ဖို့မီးဖို့ဆိုတော့မလွယ်ဘူးလေတော့မမီးတာများပါလေညာတော်ကပြင်းတော့ဒီကျူးလွန်တဲ့တရားကံရအောင်ကလွတ်မြောက်နေစေဖြစ်တာပေါ့နော်အဲတရားဥပဒေစိုးမိုးရေးမှာတော့သူတို့တော်အားနည်းတယ်ပေါ့အော်ပြောကြတော့ကိုခံမျိုးအတွင်းအုတ်စုဖွဲ့လူရက်သူတချို့ကို PSLFTNA ရဲ့အုတ်ချုပ်ရေးဌာနကဖမ်းဆီးရမိတဲ့ဖြစ်စဉ်တွေရှိတယ်လို့ဒေသခံတွေကပြောပါတယ်လက်ရှိဖြစ်ပေါ်နေတဲ့ခိုးဆိုးလူရက်မှုဖောက်ထွန်းမှုဓမြတိုက်မှုတွေဟာ PSLFTNA တွာလာလှုပ်ရှားပြီးထိန်းချုပ်ထားတဲ့နေရာတွေထက်မြို့ပေါ်တွေမှာသာပိုပြီးဖြစ်ပွားနေတာကိုတွေ့ရပါတယ်ကိုခံမျိုးတင်ခိုးဆူးလူရက်မှုတွေပြင်ပြန်ပေးဆွဲမှုတွေပါရှိလာတာဟာစစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာပိုပြီးအဖြစ်များလာခဲ့ပြီးတော့လောင်းကစားရုံပေါ်များလာခြင်းရဲ့နောက်ဆက်တွဲဆိုးကျိုးပါလို့ဒေသခံတွေကဝေဖန်ပြောဆိုနေကြပါတယ်စစ်ကောင်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းကိုခံမျိုးတင်ကဒုစရိုက်မှုတွေကိုစစ်ကောင်စီတပ်နဲ့ရဲတပ်ဖွဲ့တွေကလက်လံဖမ်းဆီးတာတွေထုတ်ဖော်အရေးယူတာတွေမရှိတာကြောင့်မြုပ်ခံလူထုတွေကြုံနေရတဲ့မလုံခြုံမှုတွေကိုဒေတာခံမျိုးတမီတူကခုလိုပြောပြပါတယ်အခုလက်ရှိအခြေအနေမှာဆိုလို့ရှိရင်ကျွန်မတို့အတွက်ကလုံးဝလုံးဝလုံခြုံမှုအများကြီးပေါ့နော်ဘာလို့ကျွန်မကအဲ့လိုပြောတာလဲဆိုလို့ရှိရင်အရင်ဆုံးဆိုလို့ရှိရင်ကျွန်မတို့တမီတွေပဲလုံခြုံမှုများတယ်လို့ကျွန်မတို့ခန်းစားရပေမဲ့အခုဒီ2023အနာသိမ့်တဲ့နောက်ပိုင်းမှာဆိုလို့ရှိရင်အမျိုးသားကအမျိုးသမီးကကလေးငယ်မကြအဘယ်အရာမှလုံခြုံမှုမရှိဘူးအဓိကအကြောင်းရင်းကဘာများဖြစ်မလဲဆိုလို့ရှိရင်အခုဒီ2023ဒီနောက်ပိုင်းအနာသိမ့်ပြီးနောက်ပိုင်းမှာဆိုလို့ရှိရင်ကျွန်မတို့ကတရားဥပဒေစိုးမိုးရေးမရှိဘူးဘယ်လိုပြောမလဲဒီခိုးဆူးလို့ရမှုကိုကျွန်မတို့ကလက်နဲ့တတ်ဆင်ပေးတယ်လို့ဖြစ်နေတယ်ဘာဖြစ်လဲလွယ်လင်းတကူရနိုင်တယ်လွယ်လင်းတကူရနိုင်တယ်ဆိုတာဒီအချက်ကဒီခရနီဒီပေါ့နော်ဒီစီးပွားရေးသမားလဝကြီးအောင်လာတဲ့အချိန်မှာကျမတို့ကသူတို့ရဲ့ကြေကျုံဒီအဖြစ်ကျမတို့ကအခိုင်အစီဖြစ်ခဲ့ရတယ်အဲ့ဒီအခိုင်အစီအထဲမှာဆိုလို့ရှိရင်အဖွဲ့အစည်းတွေရှိမယ်အဲ့ဒီအဖွဲ့အစည်းတွေထဲမှာဆိုကျမတို့တိုင်းရင်းတူတိုင်းရင်းသားတွေအများအဖြစ်ကအတုံးချခံရတယ်အများအဖြစ်အတုံးချခံရမှာကျမတို့သူတို့ဆရာပေးတဲ့ဒီလစာแน่ๆလေးနဲ့ကျမတို့ဒီပီတူတူအချို့တော့တူတူသူတို့ကဟိုချူတဲ့နေတဲ့ပီတူတူလို့ပြောမှာပေါ့နော်ကျမတို့ကခုပိုးရမဲ့နေတဲ့အချိန်မှာသူတို့ကကျွန်တော်တို့ကအဲ့ဒီအကွက်ကိုသူတို့မြင်ပြီးမှကျွန်တော်တို့အတုံးချနေတာပေါ့နော်အတုံးချပြီးမှသူတို့ရဲ့ဒီစီးပွားရေးဟိုစီးပွားရေးလုပ်တဲ့နေရာမှာတော်လကောက်အများဖြစ်စီးပွားရေးကပါတီလုပ်တယ်လဲဆိုလို့ရှိရင်အခုနေချိန်မှာမျိုးရေးစေဝါနဲ့ပတ်သက်ပြီးဆိုနေရာတော့တမ်းမှာမျက်စိဖွင့်တကားဖွင့်တတ်တာနဲ့ကိုရှိနေတယ်အဲ့ဒီတစ်ချက်ရဲ့ပြီးနောက်တစ်ချက်ကြမဖြစ်လဲဆိုတော့သူတို့ဒီကျမတို့ဒီ PDD ကိုဒီဖြိနှိပ်ထားတဲ့ဟာကိုအနိုင်ထက်စီးတာပေါ့နော်အနိုင်ထက်စီးတဲ့နေရာဒီမှာဆိုလို့ရှိရင်ကျမတို့ဘာမှစုံမခနိုင်ရတဲ့အချိန်တွေပေါ့နော်အဲဘာပဲဖြစ်ဖြစ်တော့ဟိုလက်နက်ကြီးနဲ့ပဲကျမတို့ကိုဟိုကိုချင်းချောက်ပြီးဖိနေနေတဲ့ဟာမျိုးတွေကျမတို့ဖြစ်နေတာပြန်တော့အထူးဖြစ်ဒီကျမတို့ကိုယ်ခိုင်မှာဆိုလို့ရှိရင်ဘူးရှိမှုရယ်အလောင်းကစားယုံရယ်အလောင်းကစားယုံတွေကလက်ညှိုးထိုးမလွှဲ
လက်ညှိုးထိုးမှုလဲဆိုရက်ကွက်တိုင်းမှာကိုရှိနေတယ်ဂိမ်းဆိုင်ရှိမယ်အလောင်းစားဝိုင်းတွေရှိမယ်အဲ့ဒီအတွေ့အကြုံတို့အဲကလေးတွေကြတော့အလောင်းစားဝိုင်းရုံကိုတွားတယ်ဂိမ်းစားတယ်အဲ့ဂိမ်းကနေကြမှာသူတို့ကအဲဝင်ငွေတွေမရှိတဲ့အချိန်တော့ဒီခူးဆူလူရမှုတာပူပူပြီးမှကျွေလာတယ်ပူပူပြီးမှများပြားလာတာပေါ့နော်အဲ့ဒီခူးဆူလူရမှုတွေပြန်ကြည့်လိုက်တဲ့အချိန်မှာအဲ့ဒီမြူးရေးစေဝါတုံးဆွေးနေတဲ့သူဒီမဟုတ်ပင်နဲ့အဲဒီပညာရေးမှာအဲပညာရေးမတင်ကြပင်နဲ့လေလူနေတဲ့ဒီအဲကျွန်တော်တို့အမှုငယ်ဒီပူပြီးမှများနေတာကိုကျွန်တော်တို့တွေ့ရတာပေါ့နော်အဓိကကဒီအလောင်းစားပိုက်ဒီပူပြီးမှအဲတင်းနဲ့လာတာပေါ့နော်လွှမ်းမိုးလာတယ်မြူးရေးစေးတွေလွှမ်းမိုးလာတယ်အဲဈေးအဲဈေးသွားတဲ့အချိန်မှာဆိုလို့ရှိရင်တတားအောင်ပေါ့နော်ဈေးအောင်ဈေးထိတ်ကြောင်ကြောင်ကြောင်ကြားမှာဆိုလို့ရှိရင်ပိုတင်ထိုးတယ်ပိုတင်ဝေးတယ်ပိုတင်ရောင်းတယ်ပိုတင်တောက်တယ်ပိုတင်စားတယ်အဲ့ဒီဟာတွေဆိုကျွန်တော်တို့တော့ကဒီဥပဒေဆိုတာမရှိတော့ဘူးလို့ကျွန်တော်တို့မြင်တွေ့ရတာပေါ့နော်ကိုခံမြို့နယ်မှာအာနာသိန်းစစ်ကောင်စီတပ်နဲ့ပြည်သူစစ်တွေပြင်အောင်အမျိုးသားလူမျိုးရေးတပ်မတော် TNLA နဲ့အဓိကတွာလာလှုပ်ရှားလျက်ရှိပြီးတော့တိုက်ပွဲတွေလည်းမကြာခဏဖြစ်ပွားလျက်ရှိပါတယ်။ကိုခံမြို့တွင်းမှာဖြစ်ပေါ်နေတဲ့ဒုစရိုက်မှုတွေညှို့နှဲပပျောက်စေဖို့အတွက်တော့တိုင်းဒါလက်နက်ကန်တပ်ဖွဲ့တွေရဲ့အကူအညီကိုလိုအပ်တယ်လို့ဒေသခံတူဦးကခုလိုတောင်းဆိုလိုက်ပါတယ်။ကျွန်တော်နေတော့ဒီတမိုးလူရဲမှုတွေတမန်တဲ့မူရအရဟိုရချားလို့ပြန်ကြားနေရတော့နော်ရက်ွက်တွေမှာပြည်သူတွေမလို့ကြဘူးဘယ်လူမျိုးပဲဖြစ်ပါတာနော်ဟိုတရုတ်နေမှာကချင်ပြည်မှာပဲဟိုရှားနေနေမှာဒီမိုးတန်းနေမှာမရှိပါဘူးအမျိုးနေပြည်သူတွေအားလုံးအတူတူပဲလက်ဝဲမလို့ကြဘူးစီးစိတ်မလို့ကြဘူးဆိုရင်ကျွန်တော်တို့ကမျိုးကိုချစ်တဲ့ပြည်သူတရုတ်အနေနဲ့ကတော့ဟိုစိတ်ထဲမှာမကောင်းဘူးပါနော်ဖြစ်စေချင်တယ်အဲ့လိုဒီတမိုးရာဇဝတ်တွေပပျောက်စေချင်တယ်တော့မကြားတယ်မကြားစေချင်ဘူးအဲ့လိုဖြစ်တယ်ဒီတိုင်းသားလက်နက်ကန်တွေဖွဲ့စီရတယ်လည်းလုံလုံရေးတော်လည်းကောင်းဒီဥပဒေဥပဒေရတော်တော်လည်းကောင်းသူလည်းတက်နေတယ်တော့သူလုံကြောလုံကြတယ်ကျွန်တော်လည်းကြားသိနေရပါတော့ဒါပေမဲ့သူတို့တွေဟိုလက်လန်းမမီချာမျိုးရှိတယ်လက်လန်းမျိုးရှိတာအတိုင်းတာမျိုးမှာသူတို့နေတာနားဆွတ်ပြီးတော့ပေါ့နော်လည်းဘယ်နေရာမှာဘာဖြစ်တယ်ဆိုတာအချိန်တစ်ပြေးညီသိရှိနိုင်အောင်လို့ဒီရက်ွက်တွေထဲမှာဆိုရင်သူတို့ရဟိုလူတွေပေါ့နော်အဲတရင်ပိုင်းဆိုင်ရာလူတွေအားလုံးကလိုအပ်တာပေါ့နော်ဖြတ်ကျက်ထားတာတမျိုးလုံးတိုင်းတာပဲရက်ခွက်ရှိရကွာရှိတယ်ရှိရပါတယ်ဒီမှာသူတို့လူတွေနေရာတိုင်းမှာဖြတ်ကျက်စိတ်ဝင်နေပါဆိုရင်ဒီလိုမျိုးရာဇဝဲမှုတွေဖြစ်ပွားမှုရှိလာခဲ့ရချိန်နဲ့မြဝင်ပြုတ်မှသူတို့တည်ချက်လက်ရယူပြီးတော့အချိန်မီရေးယူဆောင်ရွက်နိုင်တာမျိုးလုပ်နိုင်တာပေါ့ကျွန်တော်တို့လည်းဒီတိုင်းသားအဖွဲ့တွေပေါ့နော်ဒါတော့တောင်းဆိုချင်တာပေါ့နော်ရက်ခွက်တိုင်းမှာတော့သူတို့ရဲ့ဟိုတည်မိုင်းဆိုင်ရာရယူမှုတွေပေါ့နော်အချိန်တစ်ပြေးညီဖယ်နေမှာဘာဖြစ်သွားတယ်ပေါ့ဘယ်ဟာလူရက်သွားဘသူကိုလူရက်သွားတယ်ဘယ်ကိုဖောက်ထွန်းသွားတယ်ဘယ်ကိုဓမြတိုက်သွားတယ်အဲဒါမျိုးလေးဖြစ်လာပြီဆိုရင်ဒီကတိတွေကိုကောက်ယူဖို့အတွက်ကောက်ယူပြီးမှကိုယ်ဆက်ပြန်လိုက်ဖို့အတွက်နော်ဒါမျိုးလေးတွေလုပ်ပြီးဖို့အတွက်အဲမျိုးနေပြည်သူနေနဲ့တောင်းဆိုချင်ပါတယ်ကုခမြို့နယ် PSLF TNRA ဥချွေးဌာနရဲ့တည်ပြုထားတဲ့စီးတွေရစစ်ကောက်စီအာဏာသိမ်းပြီးတဲ့နောက်ပိုင်းမှာကုခမြို့နယ်အတွင်းဓမြတိုက်မှုကိုဆူလူရက်မှုပြန်ပေးဆွဲမှုနဲ့လူတက်မှုတွေဟာအကျဉ်းကြီး30တက်မှနဲ့ဖြစ်ပွားခဲ့ပါတယ်ဖြစ်စဉ်တွေတွင်မှာတိခိုက်ဒဏ်ရာရရှိသူနဲ့တေဆုံးသူတွေကလည်း10ဦးတက်မှနဲ့ရှိနေခဲ့တာပါခုခါမျိုးနေသူအောင်တေသားဖြစ်တဲ့မူဇေနမ်ခမ်လာရှုကြောက်မဲမြို့နယ်တွေမှာလည်းဓမြတိုက်မှုခိုးဆိုးလူရဲမှုပြန်ပေးဆွဲမှုနဲ့လူတက်မှုတွေဟာနေ့စဉ်ဖြစ်ပေါ်နေပါတယ်အာဏာသိမ်းပြီးတဲ့နောက်ပိုင်းတနင်္ဂနွေလုံးမှာခိုးဆိုးလူရဲမှုတွေဖြစ်ပွားနေပြီမဲ့ကျမ်းဖက်စစ်ကောင်စီဟာနိုင်ငံရေးလှုပ်ရှားသူတွေကိုသာအဓိကထားဖမ်းဆီးတပ်ဖြတ်လေးရှိပြီးပြစ်မှုကျူးလွန်သူတွေကိုမျက်ကွယ်ပြုထားတာကြောင့်ပြည်သူတွေကြားဝေဖန်မှုတွေမြင့်တက်လျက်ရှိနေပါတယ်